ဟုတ်ကဲ့こんにちは。Time Study 日本語学校の EE チャレスアロメミングラーပါ。ဒီမှာကတော့ Time Study ဂျပန်စာသင်တန်းကျောင်းကド EE ちょဖြစ်ပါတယ်。ဒီနေ့မှာတော့てダイイシューへ89ちめぼเนาะ。ပထမပက်ကတရဲမြောင်းနေ တဲ့ငဲစားလေးយ៉ាងနေစာပြီးတော့တင်ကြมาဖြစ်ပါတယ်အဲ့တော့ဒီဆောင်းခရင်မှာဆိုလို့ရှိရင်စွစုအောင်သူက45ရဲ့စာပါတဲ့အတွဲကြောင့်မို့လို့အခန်း45ခန်းကိုတင်ကြမှာသဘောပဲဖြစ်ပါတယ်ကြည်တော့45ရဲ့စာကိုတိတိကျကျလေးကြိုးစားကြာမှာနော် ไก่รอบปฐมาซงนี่แหละป่ะเนาะที่บงโปป่ะเนาะ grammar ตัวขุกก็ลิลาเหมือนสို့ยินบะลุลิลามาเลยสို့แต่เฉกกันเลียกันนี่ซะไปတော့ရှင်းပြပြည်ရှင်มาတယ်แกဒီมาซื้อรို့ရှင်ปฐมาซงป่ะเนาะเต็งย่าแม้ขาวสิงนี่ก็တော့นันนี่แน่นี่กาฮายายกานันนี่แน่นี่โซบะคาระนันนี่แน่นี่นาริ nani naniya inaya ဆိုရက်ပတန်လေးခုပဲဖြစ်ပါတယ်အဲ့ဒီမှာเนาะအဲ့တော့ grammar တစ်ခုကိုကြိတပြီဆိုတာ那 བྱ າຍနဲ့ပေါ့เนาะဒီမှာသူကတော့ဒါလေးကိုရှင်းပြပေးတာပါတယ်ဟောဒီလေးခုဇလုံးရဲ့အဓိက point ကဘာလဲဆိုလို့ရှိရင်すぐあとでเนาะအဲ့တော့ဒီစုံတရားကိုလွှတ်ဆောင်ပြီရတယ်ချက်ချင်းအဲ့ဒီနောက်မှာဆိုရက်あが point to အဓိကအချက်ပဲဖြစ်ပါတယ်တဲ့เนาะကြည့်ရတော့ဒါတွေကအဓိကအချက်ကိုပြောထားတာပါ setsuzukuni chui ဆိုတာကတော့အနတ်မတူနဲ့တွဲဆက်ပြီးတုံးတဲ့နေရီပေါ်မှာတော့တတိပြရမှာဖြစ်ပါတယ်တဲ့เนาะအဲဒီတော့ဒီမှာကြည့်မြတ်နည်းနည်းနေကဟာယာီကเนาะဒီလာဘုံလေးလာနီလေးကိုစပြီးတော့ရှင်းပြပါမယ် အဲ့တော့အိမိနော်အဲ့တော့အိမိကိုအရင်ကြည့်ရမယ်အဲ့တော့အိမိကတော့ဘာလဲဆိုလို့ရှိရင်သူ့ရဲ့အတိတ်ပဲရှင်းလင်းချက်မှာမြန်မာလိုရှင်းလင်းချက်ကိုလုံးဝအတိအမှန်ပဲပါနဲ့တက်နိုင်တယ်များဂျပန်လိုရှင်းလင်းချက်ဒီမှာပေးထားတာကိုနားလည်အောင်စူးစမ်းပြီးတော့မှမြန်မာလိုပေါ့နော်အတိတ်ပဲကိုကောက်ယူတာကပို့ပြီးတော့ကောင်းပါတယ်မဟုတ်ရင်ဒီအခုလိလနိုင်တဲ့ထဲကအကြောင်းအရာတွေထဲမှာပေါ့နော်စကားပြန်ထုတ်ချင်တဲ့သူဘာသာပြန်ထုတ်ချင်တဲ့သူများပါမယ်ဆိုလို့ရှိရင်တော့မြန်မာလိုအတိတ်ပဲကိုတခါတယ် ตะมันลับไปするし、あればんねวนとはりするし、とうあね、เจเจเปี้ยนเปี้ยนบาดาเปลี่ยนနိုင်ဖို့ဆိုတာခဲရင်းတော့ပါတယ်。บาดาเปลี่ยนเนี่ยခါမှာစကားလုံးကိုသူ့နေရာနဲ့သူไกลနေမှုရှိအောင်လို့เนาะလှလပပလေးနဲ့ဖြစ်အောင်လို့บาดาเปลี่ยนじゃあら。စကားလုံးကြီးရဲ့အသေး వే တွေကိုဖလှယ်じゃあらဖြစ်တဲ့အတွက်ကြောင့်မလို့ကို့မှာဒီဟိုစကားလုံးတွေဝဟာတွေပေါ့เนาะเจเจဘာวะတည်ရုံနဲ့မကပဲね。ဟိုရဲ့ grammar တစ်ခုဟာဘလို့အတိုင်းအတာ ठी ဘလို့အသေး వే မျိုးမျိုးပေါ့เนาะရှိတလေဘလို့အသေး వే မျိုးမျိုးတွေ ठी ကို ဘာသာပြန်လို့ရတယ်ဆိုရာလေးကိုတည်ထားဖို့လိုအပ်ပါတယ်။ဒါကြောင့်မို့လို့ဒီလိုမျိုးเนาะမြန်မာလိုเนาะမြန်မာလိုဘာသာပြန်နာမျိုးကိုချက်ချင်းမလုပ်ဖ ೇನೆ ဒီမှာပြထားတဲ့လိုမျိုးဂျပန်လိုပေါ့เนาะရေးပြထားတဲ့အီမီသူ့ရဲ့အဓိပ္ပာယ်ရှင်းနေချက်ကလေးကိုအရင်ဆုံးသဘောပေါက်နားလည်အောင်ကြကြဖို့လိုအပ်ပါတယ်။အဲကြတော့ဒါကတော့ပထမအဆင့်ပေါ့เนาะ grammar တစ်ခုနိုင်လာပြီဆိုရင်သူ့ရဲ့အီမီကိုသဘောပေါက်နားလည်အောင်ကြကြရမယ်ဆိုတဲ့အချက်ကလေးကိုသိသွားကြမယ်ထင်ပါတယ်။အဲကြတော့ဒီမှာကြကြည့်ပါမယ်เนาะ A ကဟာယာီက b เดเนาะ a က higher ik က b ဆိုတော့ကအရှင်းပါ a ဆိုရဲအကြောင်းအရာတစ်ခုရှိမယ်ပြီးရင် g higher ကလာမယ်အနောက်မှာ b ဆိုရဲအကြောင်းအရာတစ်ခုရှိမယ် d ပေါ့เนาะအဲ့တော့အဲ့လိုအခြေအနေမျိုးဖြစ်ပြီးတော့တဲ့ a တော့စွမှုအတုံနေအဲ့တော့ a ရဲ့ အနောက်မှာချက်ချင်းเนาะချက်ချင်းဆိုလိုလို့ပဲဆွစုခဲ့တယ်ဆက်လက်ပြီးတော့ဘီတို့ယဘီလို့ဆိုတော့ဒိုးဆာကိုစုရုเนาะအဲ့တော့အပြွတ်မှုတရက်ကိုလှုပ်ဆောင်နေတဲ့အရိဝเนาะအရိဝဆိုတာကတော့ဒါမှမဟုတ်ပါเนาะသူထပ်ပြီးရှင်းပြခြင်းနဲ့အကြောင်းအရာတစ်ခုကတော့အေတော့ရှွမ်းကန်နီအေရဲ့ရှွမ်းကန်နီဆိုတာကလေးတူ වා လျှက်တစ်ပြက်အချင်းလေးတိုးတောင်းတဲ့အချင်းကလာလေးအတော်တွင်ကိုပြောတာပါเนาะအဲ့ဒီလျှက်တစ်ပြက်အချင်းလေးမှာပဲ b က b ဆိုတဲ့အကြောင်းအရာက okhoudu ဖြစ်ွားတယ် toyu lu ဆိုတဲ့ imi အသေးပဲရပါတယ်เนาะဒါလေးကိုကိုယ်ရဲ့သဘောပေါက်နားလည်တဲ့တို့မျိုး notes ထုတ်ပြီးတော့မှတ်ထားလို့လည်းရပါတယ်အသေးပဲကတော့သူရဲ့ပုံစံดิ a က hayai က b ဆိုတဲ့ပုံစံမျိုးဖြစ်ပြီးတော့ a ရဲ့အနောက်မှာချက်ချင်းဆိုသူလိုပဲဆက်လက်ပြီးတော့ b လို့ဆိုတဲ့အပြွတ်မှုတရက်ကိုလှောက်ဆောင်တယ် တကအကြောင်းဟာတစ်ခုเนาะနောက်တစ်ခုကတော့ a ရဲ့တူတောင်းเนี่ยလျှက်တိပြည့်ဆိုရက်အချင်းကာလာလေးမှာ b ဆိုရက်အเจ้าညာကဖြစ်ွားတယ်လို့ဆိုရက်အတိတ်ပဲရတယ်အဲ့ဒီတော့အတိတ်ပဲနှစ်ခုရှိပါတယ်ဒါကတော့ nox ထုတ်ပြီးတော့မှတ်သားမယ့်အရာဖြစ်ပါတယ်เนาะကြည့်အဲ့တော့ဆက်ပြီးတော့ကြည့်မယ်အဲ့တော့ပထမချက်သူ့ရဲ့ imi ကိုသိပြီဆိုလို့ရှိရင်ဒုတိယအချက် set suzoku ကိုကြည့်ပါမယ် set suzoku ဆိုတာဒီတူနဲ့ เบ้สะกะလုံးนี่เนี่ยตั้ว่ผက်ပြီးလိမ့်လားตั้ว่ผက်ပြီးတော့ဗောနောရေသာထားသည်လဲဆိုတာကိုလိမ့်လာကြာမှာဖြစ်တယ်အဲ့ကဲအဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှင်ဘက်ဖောင်တွေเนี่ยတွဲဖက်ထားသည်လဲဆိုရင်အဲ့တော့ டி ရှူနီဖောင်တွေလည်းတွဲဖက်ထားတယ်ပြီးရင်တာဖောင်တွေလည်းတွဲထားပါတယ်เนาะအဲ့တော့ကြည့် Show Case เนาะဘက်ကြည့် Show Case ဘက်တာ Case ပရတ်စု ยานินะนิกะฮะยัยกะဆိုတဲ့ပုံစံเนาะအဲ့တော့ဒီပုံစံနဲ့တို့သင်ချာမှတ်မယ်အဲ့တော့ဒီမှာတခုပြောချင်တာလေးက grammar တခုကိုလိလာမှတ်သားတဲ့ခါမှာအီမိတခုရဲ့သီယုံနဲ့မရပါဘူးသူ ਨੇ ဘယ်ဖောင်နေနဲ့တွဲပြီးသုံးတဲ့ nested ဆိုတာကိုမသိရင်လေဒီ grammar ကိုတက်မြောက်တယ်လို့သဘောပေါက်နားလေတယ်အသုံးချနိုင်တယ်လို့သူကိုတတ်မှတ်လို့မရပါဘူးဒါကြောင့်မို့လို့ set so so ခုကိုလေအတူတွဲပြီးလိလာထားဖို့လိုအပ်ပါတယ်ဒါကတော့၅မိနစ်ချက်ပါအဲ့ဒါပြီးပြီဆိုလို့ရှင်တော့နံပါတ်3ချက် เรบอนปอนเนาะเรบอนလေးတွေကိုတတ်နိုင်တဲ့မြန်များလေးဖတ်တာကောင်းပါတယ်ကျမတို့ဒီမှာဆိုလို့ရှင်တော့နော်အင်တာနက်မှာရှာကြည့်လို့လည်းရတယ်ဝက်ဘ်ဆိုက်တွေမှာဆိုလို့ရှင်လေနော်ပြီးလို့ရှင်ဂျီရှောအမျိုးမျိုးရှိတယ်အဲ့ဒီမှာဆိုလို့ရှင်เรบอนนี่အများကြီးတွေ့လာကျွန်မဆိုရင်ဒီ grammar တစ်ခုကိုလေ့လာပြီးဆိုလို့ရှင်เรบอนนี่အများကြီးနဲ့တွေ့ပြီးလေ့လာတယ်ပြီးရင်ဂျပန်မှာကြောက်တက်ခဲ့တုန်းကဆရာသင်ပေးလိုက်ပြီးဆိုရင်ဒီနေ့အဲ့ grammar တစ်ခုကိုသင်အဲ့ grammar ကိုရအောင်လုပ်နော်တစ်ပတ်တစ်ခါရေးရစာုပ်ခုံးနဲ့မှာရအောင်ထဲရေးတယ်ပြီးရင်တစ်ပတ်တစ်ခါ ပြေရတယ်ပေါ့နော်ဒီ oral ပေါ့နော်အဒီ oral ဟိုဆရာစစ်ဆေးတယ်ပေါ့နော် oral test ဒီမှာရအောင်ထည့်ပြောတယ်။ပြအပြင်ကအလုပ်သေးသေးမှလည်းအဲစကားကိုရအောင်ထည့်ပြောပြီးတော့မှတ်မိအောင်လို့လေ့လာပါရတယ်။စာကျက်တာတည်းအလိုမျိုးတကယ်လက်တွေအတုံးချတာကဒီ grammar တစ်ခုကိုတိတ်တိတ်ချာချာကျွန်းကျွန်းဝင်ဝင်နဲ့ထဲထဲဝင်ဝင်မှန်မှန်ကန်ကန်အသုံးပြနိုင်တဲ့စွမ်းရည်ကိုပို့ပြီးတော့တိုးတက်စေပါရတယ်။ဒါကတော့ဒီ grammar လေးကိုဘလိုမျိုးနဲ့ပေါ့နော်တဆိပ်ပြတဆင်လေ့လာရမလဲဆိုတာလေးကိုရှင်းပြထားခြင်းပဲဖြစ်ပါရတယ်။ကြဲတော့ဒီမှာကြည့်ကြည့်မယ်နော်။ แกเมะปุงลีကိုဖက်ကြည့်မယ်ဆန်ဆေးကเคียวชิสุโนโดวะကိုอาเครุကฮะยัยကทักเซไดจิကแฮปปี้เบิร์ธเดย์โออุไดฮาจิเมตะအဲ့တော့ဒီမှာပြောရမယ်ဆိုရင်တော့ဆဲยะကတဲ့เนาะစာသင်ခန်းရဲ့တံခါးကိုဖွင့်လိုက် ဒါနဲ့ချက်ချင်းเนาะအဲ့ဒီခါကြာမှာပဲကိုဝတီမြန်မာမြန်မာတို့လေးရေးမယ်နနီနနီတို့စုံငုံနေပြီဒီမှာမြန်မာလူကနနီနနီဒါနဲ့ချက်ချင်းဆိုပြီးတော့ဒါလေးကတော့ခေါင်းစင်တခုတက်လိုက်တာဖြစ်တယ်။ဒါမှမဟုတ်ဟော်ရီအီမီကိုမတိထားလို့မရဘူး။တချို့ကဒီနေ့မှမြန်မာလူခေါင်းစင်တက်လိုက်တာနဲ့ဟော်ရီအီမီကိုရသွားပြီလို့ထင်နေကြပါဗါတယ်။မှားပါဗါတယ်။ဒါဒီမြန်မာလူခေါင်းစင်တက်လိုက်တဲ့အရာတစ်ခုပဲဖြစ်ပြီးတော့သူ့ရဲ့တကယ်အတိတ်ပဲရှီလင်းချက်ကိုမတိသေးပါဘူးเนาะ။အဲ့တော့အတိတ်ပဲရှီလင်းချက်ကိုတည်တည်ကြကြတီးပြီးတော့မတီးခေါင်းစင်ကိုတက်တာကပုံပြီးတော့ကောင်းပါတယ်။ ကြတော့ဒီမှာကြည့်မယ်နော်အဲ့တော့ကြယ်ဆရာကဒီစာသင်ခန်းရဲ့တကားကိုဖြုတ်ပြီးဝင်လိုက်တာနဲ့ချက်ချင်းသွတ်တူလို့ပဲကျောင်းသားတွေက happy birthday ဆိုပြီးတော့တချင်းကို update ဟာဂျီမက်တဆပ်ပြီးတော့ဆိုလိုက်ပါတယ်တဲ့အဲ့တော့အေးလို့ဆိုတဲ့เนาะအေးလို့ဆိုတဲ့ဟောဒီအေးလို့ဆိုတဲ့เนาะဆရာကစာသင်ခန်းရဲ့တကားကိုဖြုတ်ပြီးဝင်လိုက်တာနဲ့ဂဟာယာယီက နော်ချက်ချင်းဆိုသလိုပဲเนาะသူစုံခုနစ်ချက်ချင်းဆိုသလိုပဲဘီလို့ဆိုရဲเนาะမဖြစ်လဲသူရဲ့အနောက်မှာဆူဆူခဲ့တဲ့ဆက်ပြီးတော့ဘီလို့ဆိုရဲဒိုးစာဆိုတာအပြုတ်မှုဘလို့အပြုတ်မှုလဲဆိုရင်ဟဲပီဘာသ်ဒေးလို့ဆိုပြီးတော့တခြင်းကိုစပြီးတော့ဇိုလိုက်တယ်ဆိုရဲအပြုတ်မှုကိုလုံးဆောင်တယ်ဆိုတာကိုဖော်ပြတာဖြစ်ပါတယ်အဲ့တော့ grammar pattern နဲ့အတူဟောဒီအီမီရှင်းလင်းချက်ကလေးကိုပြန်ပြန်ချိန်ပြီးတော့ဗောနော်လေ့လာပါဒါဆုလို့ရှင့်ပို့ပြီးတော့မှတ်မိရလွယ်ကူစေပါတယ်เนาะကြည့်တော့ဒီမှာဆက်ပြီးတော့ကြิบပါအောင် เเม่เนาะนิโทเคยกะจูจิโสุเกรุกะฮายาอิกะอิเซนิโทอิอาวะเซโนเดนวะกะนาริตะชิตะอะร่อนายกะเดเนาะเซนาอิဆိုရဲအချိန်ကိုပြညုံလိုက်တာ ਨੇ ချက်ချင်းဆိုသူလိုပဲဆိုတော့นายกะနေเซนาอิโทราနဲ့ချက်ချင်းဆိုသူလိုပဲอิเซนิอิเซนิရဲ့အတိတ်ကသူကပြိုင်သူဘောเนาะတစ်ချိန်တည်းပြိုင်နေမှာ နော်ပြိုင်တူဖြစ်ပေါ်တာကိုဆိုလိုတာဖြစ်တယ်ပြိုင်တူလောက်ဆောင်တာကိုဆိုလိုတာဖြစ်တယ်အဲ့တော့တစ်ချိန်တည်းတပြိုင်တည်းမှာပဲတိုအီအာဝါဆဲနော့ဒန်ဝါဆိုတာကမေဂိုမေတဲ့ပေါ့နော်အဲ့တော့မေးမြန်းတဲ့ပေါ့နော်မေးမြန်းတဲ့ဖုန်းတွေကနာရီဒါရှတာဆိုတာကတော့ဒါစုဒါစုဆိုတာပါဆိုတော့ဟာဂျီမဲရုနဲ့တူအတိတ်ပဲတူတယ်စတင်တာပေါ့စပြီးတော့အတန်ကြီးလာခဲ့တယ်ဆိုတဲ့အဓိပ္ပာယ်ပါပဲနော်ခဲတော့စန်းကိုကြည့်မယ်စကိုင်းရှ်လုံးလဲပြောရအောင်တော့ MC ပေါ့နော်အခမ်းအနားတစ်ခုမှာဆို MC လုတ်တဲ့လူပေါ့နော်အဲ့တော့ MC ကမွန်တိုင်းကို တကခရိုင်းကเนาะအဲ့တော့ပြောမယ်ဆိုလို့ရှိရင်မေခွန်းကိုပေါ့เนาะမေခွန်းကိုမေးလိုက်တာနဲ့ချက်ချင်းဆိုတလို့ပဲเนาะမေခွန်းကိုမေးလိုက်တာနဲ့ချက်ချင်းခိုင်းတိုးရှားဝဆိုတာကတော့ ပြိမ့်မဲ့သူတွေပေါ့เนาะပြိမ့်မဲ့သူတွေကအဲအ γα 우တဲ့ဆိုတော့ပြန်လေအပြုံးမျက်နှာလေးနဲ့ get spouse ကို start เนาะ get spouse ကို start ဆိုတာကတော့မျိုးခွားမှာလိတ်မယ်เนาะအဲလက်တီလက်မောင်းတွေတန်းပြီးတော့ဖြစ်လဲအ යන් ကိုပျော်သွားတဲ့မျက်နှာဟန်အမူအရာလေးလीအဲ့လိုပုံစံကို get spouse လို့ခေါ်တယ်เนาะအဲ့တော့အင်္ဂလိပ်လို့ဆိုလို့ရှိရင်တော့ g u t s get p o s e pose လိ p ု o ့သူ ਆ အဲ့တော့စလုံးအနေနဲ့ပေါ့เนาะရေးပါတယ်။ကြဲဒါလေးကတော့เนาะဟို preview လေးဆိုလို့ရှိရင်သူ့ရဲ့ပုံရိပ်ခလေးကတော့အရန်ကိုဖြစ်လဲဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့เนาะဟိုလတိလာမောင်တန်းပြီးတော့ပျော်သွားတဲ့ပုံစံနေဒါလေးကိုပြောတာဖြစ်ပါတယ်เนาะ။ကြဲတော့ဒီမှာကြည့်ကြည့်မယ်။နောက်ပြီးရမ်မာကိုလေ့လာတဲ့အခါမှာနောက်တစ်ချက်ပါထပ်ပြီးလေ့လာဖို့လိုသေးလဲဆိုလို့ရှိရင် point เนาะ point သူ့ရဲ့အရန်ကိုအရေးကြီးတဲ့အဓိက main ကိုတိဖို့လိုအပ်တယ်เนาะ။အဲ့တော့ grammar စာအုပ်တအုပ်ကိုလေ့လာတော့မယ်ဆိုလို့ရှင်ကျမကတော့အမြဲတမ်းအီမိရှင်းလင်းချက်ပါသလားပြီးရင် rebon လေးတွေထည့်ပေးသလားတချောင်းလဲဆိုလို့ရှင်မလုံလောက်ဘူးပေါ့နော်။များများဖက်ချင်တာဟုတ်ထည့်ပေးသလားပြီးလို့ရှင် set စုစုကသူဘယ်ဖောင်နဲ့တွဲသုံးရတလဲဆိုတာကိုရှင်းပြပေးတာလားပြီးရင်သူ့ရဲ့ point လေးတွေပေါ့နော်အဓိကအချက်ကလေးတွေကို तू ပြောထားသလားဆိုတာလေးတွေကိုကျမစာအုပ်ကိုလှန်လိုက်ပြီးစွမ်းတယ်ပြန်နေအဲ့ဒါလေးကြည်ပါတယ်။အဲ့ဒီအချက်တွေပေါ့နော်ပြည့်စုံနေသလိုရှင်အဲ့ဒီစာအုပ်ကိုဝယ်တယ်ဒါမှမဟုတ်အဲ့ဒီအချက်မပြည့်စုံဘူးဆိုလို့ရှင်တော့လေ့လာတဲ့အခါမှာပြည့်စုံမှုမရှိဘူးလို့သတ်မှတ်တဲ့အတွက်ကြောင့်မို့ကျမအဲ့ဒီစာအုပ်ကို လုံးလीမရှိပါဘူးเนาะဒါပေမဲ့ဒီစာအုပ်ကလေးကကျတော့ကိုကိုရံလည်းအယမ်းကြိုက်တယ်ဒါတွေဒီကိုယ့်ရဲ့ကြောင်းသားတွေမကပါတော့เนาะအဲဒီ n1 ကိုလေ့လာနေတဲ့ဘယ်ကြောင်းသားမှမဆိုလေ့လာမယ်လို့ရှိရင်เนาะစက္ကန့်တကြားနဲ့ပေါ့နော်ရေးနိုင်ဖို့ဖတ်နိုင်ဖို့အသံချနိုင်ဖို့အတွက်ကိုအထောက်အကူဖြစ်စေပါလားလို့တွေးပေါက်တဲ့အတွက်ကြောင့်မို့စိတ်ထဲမှာပါเนาะအဲ့လိုလေးခံစားရတဲ့အတွက်ကြောင့်မို့လို့ဒါလေးကိုကျမကเนาะဒီစာအုပ်ကလေးကိုတင်ပေးရခြင်းပဲဖြစ်ပါတယ်ကြတော့ဒီမှာကြည့်မယ် b ညီဝမယ်ရေးယာအီကိုဘုံဝါခုန်နိုင်เนาะအဲ့တော့ အရှိမအေဆိုရဲအကြောင်းလာပြည့်ရဲ့ချိန်မှာပါလိုက်တဲ့လေဆိုရင်ဂဟာယာယီကလိုက်တဲ့လေနော်ပြီးတော့မနောက်ကဘီဆိုတာလာတယ်အဲ့ဒီအနောက်မှာဖြစ်ပေါ်တယ်ဘီဆိုရဲအကြောင်းညာမှာဆိုလို့ရှိရင်တဲ့မယ်ရေးဆိုတာကတော့အမိန်ပေးတာဗောအမိန်ပေးတာတို့အီကိုဘုံးဆိုတာကတော့တခုခုဟိုဆန္ဒရှိတဲ့နော်တခုခုပေါ်မှာဆန္ဒရှိတဲ့အကြောင်းညာတွေဗောနော်အဲ့ဒီဝါကြတွေကတော့ခုန်နိုင်မလိုက်ပါဘူးတဲ့ဒီမှာသူကအတုံးလုံးအမှားတခုကိုပြထားပါတယ်ဥချိနိခာယရုက high ga shikurai no shikurai shinasai no ara eng go pye nyauk ta ne che chin so do lo be eng sa lou pa no da ba le so yin marry no tu a meing pay bi do se khai ne pon se myo ma ro ga high ga so de no pattern go ma tong ma bu so de a de be ya ba de da de che da mhat ta tha bo lo at ba de da ma da mman kan kan yee nai pyo nai ma phit ba de no ara di ma tu wa no da ma so de da khay bu ni pya ta de ba ne ya ma tong le so ise ni so ba le te chain ne de byai ne ma no lou sa mu ri မဲနာကအရှင်ီအားလုံးကအတူတူပြန်ဒိုးကြီးနော်ပြေလေအဲ့ဒီချိန်ထဲမှာပဲเนาะအဲ့ဒီအချိန်ထဲမှာပဲတုန်ကြီးတဲ့အချိန်ထဲမှာပဲအလုတ်ဆောင်တာတွေဖြစ်ွားတာတွေကိုเนาะဖွဲ့ပြရတဲ့ grammar pattern ပုံစံမျိုးဖြစ်ပါတယ်เนาะကြည့်ရလို့ဆိုလို့ရှိရင်เนาะเนาะအဲ့တော့ ga hayaika ရဲ့အသေးပဲဒီနနီနနီတို့စုံငုံနီလို့ဒါဒီတွဲရဲ့မှတ်သားထားရမယ် ဂျပန်လိုအတိတ်ပဲရအတူကောင်းဆိုတာကိုသိရမှာဖြစ်တဲ့အဲနနိနနီကဟာရိုက်ကောင်းမြင်လိုက်တာ ਨੇ နနိနနီတို့ဆုငုံနိဆိုတာကိုသိကိုသိရပါမယ်။ခေါင်းထဲမှာဖက်ကနေပေါ်လာပါမယ်เนาะ။အဲကျွန်တော်တို့ခုษาတင်နေတယ်။ကလစ်တယောက်ကိုษาတင်လိုက်ပြီ။နနိနနီကဟာရိုက်ကောင်းဆိုတော့ဟော်ဒီဒီဆက်လုံးကိုမြင်မြင်စွာတွေ့ပါနဲ့။ခေါင်းထဲမှာဖက်ကနေပေါ်လဲဆိုရင်နနိနနီတို့ဆုငုံနိဆိုတာကအော်တိုမက်တစ်ပေါ်လာပါတယ်เนาะ။အဲ့လိုပေါ်အောင်လေကိုက စီဟာတယောက်ပေါ်နဖြစ်တဲ့အတွက်ကြောင့်မို့လို့ခေါင်းထဲမှာထဲကိုထဲထားရပါတယ်เนาะထဲမှာထားလဲကိုဘကလေးလာခဲ့တဲ့အာဘောအခြေကကိုလေးလာခဲ့တာဒီလိုပုံစံနဲ့လေးလာခဲ့တဲ့အတွက်ကြောင့်မို့လို့ခေါင်းထဲမှာဒါတွေကရှိနေပါတယ်เนาะအဲ့အတွက်ကြောင့်မို့လို့ဘာသာပြန်တဲ့အခါမဲ့ဖြစ်ဖြစ်စကားပြန်ထုတ်တဲ့အခါမှာပဲဖြစ်ဖြစ်စာရေးတဲ့အခါမှာပဲဖြစ်ဖြစ်ဒါဒီခေါင်းထဲမှာအော်တိုမက်တစ်အလိုလိုသွားပါတယ်เนาะဒါကအရင်ရဲ့ကြီးပါတယ်ဒါမှသာဟော်ရီဂရမ်မာကိုကိုသေးတကယ်တန်းပိုင်ပိုင်နိုင်နိုင်အသုံးချနိုင်တယ်တဘောပေါောင်းနာလေတယ်ဆိုတော့ကိုပေါ်ပြနိုင်မှာဖြစ်ပါတယ်เนาะအဲ့တော့နန်းနီးနီးကဟာယာ

ဆိုတော့ဒီတိုင်းရပြီမြန်မာလိုဒိတ်ပဲလေးကိုတွဲပြီးတော့မှတ်ချင်နေသလို့ရှိเนาะညနီးညနီဒါနဲ့ချက်ချင်းပေါ့เนาะအဲ့တော့မြန်မာလိုဒိတ်ပဲကိုမသိရင်အောင်မှာပဲခေါင်းထဲမှာမပေါ်ရင်အောင်အတီးကဘာပပို့အရေးကြီးလဲညနီးညနီတို့စွငုံနိဆိုတာကိုပေါ်ပြီးသလို့ရှိရင်အားလုံးပဲလိုအပ်တဲ့နေရာတွေမှာเนาะကိုပေါ့เนาะဇာဘဲရကြီးကြီးစကားပဲပြောပြောဘာသာပဲပြန်ပြန်အဲ့နေရာမှာဒီစကလုံးလေးကိုခေါင်းထဲထည့်ထားပြီးတော့အသုံးချသွားမယ်ဆိုလို့ရှိရင်ပို့ပြီးတော့မှန်မှန်ကန်ကန်နဲ့လွယ်ကူအစဉ်ပြေသွားနိုင်လီဂရမ်မာလေးကိုအသုံးပြုနိုင်မှာဖြစ်ပါတယ်ကြဲအဲ့တော့ဆက်ပြီးတော့လေ့လာကြမယ်เนาะ